နှစ်ပေါင်း90ကျော်အတွင်းအဆိုးရွားဆုံးချောင်းရည်ကြီးမှုအဖြစ်အောင်လံမြို့နယ်အတွင်းကြုံတွေ့ခဲ့ပြီးချောင်းရည်ကြီးမှုတွေကြောင့်လူသုံးဦးမျောပါပျောက်ဆုံးနေတယ်လို့ချောင်းကူးတရားတချို့မျောပါပျက်စီးသွားတာနေအိမ်တရားနီးပါးမျောပါပျက်စီးမှုတွေနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါရယ်။ဩဂုတ်3ရက်ကမိုးကြီးမှုကြောင့်မကွေးတိုင်းဒေသကြီးအောင်လံမြို့နယ်မှာရှိတဲ့ဘွက်ကြီးချောင်းပဒဲချောင်းတင်းတော်ချောင်းဘဲသွေးချောင်းစတဲ့ချောင်းတွေမှာရေကြီးရေလျှံမှုဖြစ်ပွားပြီးချောင်းတစ်ဘေးမှာရှိတဲ့ရေသိမ်းကန်ကြီးမိုးဦးနှမ်းစိုက်ခင်းထောင်ထဲချီပျက်စီးခဲ့ရတယ်လို့ဒေသခံ3ဦးမျောပါပျောက်ဆုံးနေတယ်လို့သိရပါတယ်။မွန်းလွဲ3နာရီမှာရရှိတဲ့အချက်လက်အရချောင်းရေကြောင့်မျောပါပျောက်ဆုံးသွားသူ3ဦးကတဦးရဲ့အလောင်းကိုပြန်လည်ရှာတွေ့ခဲ့တယ်လို့သိရပါတယ်။အောင်လံမြို့နယ်မှာရှိတဲ့ရွှေပန်းတော်တိုက်နယ်နဲ့ကျေးရွာပေါင်း60ခန့်ဆက်သွယ်ထားတဲ့ရွှေပန်းတော်တရားမျောပါမှုကြောင့်ရွာပေါင်း60ခန့်ရွှေပန်းတော်တိုက်နယ်နဲ့အဆက်အသွယ်ပြတ်တောက်ခဲ့ပြီးတရားချက်ချင်းတိဆောက်ပေးဖို့လိုလားနေတယ်လို့ဒေသခံတွေကပြောပါတယ်။ရေကြီးမှုကို10နှစ်သားကတစ်ခါကြုံမှုကြောင့်နှစ်ပေါင်း90အတွင်းမှာအဆိုးရွားဆုံးရေကြီးမှုဖြစ်တယ်လို့ရွှေပန်းတော်တိုက်နယ်ဒေသခံဦးညံသိန်းကအခုလိုပြောပါတယ်။ဒီလိုဒီဟုတ်တယ်အမဘယ်လိုပြပြရမလဲခင်ဗျာ။ဒီလိုပဲရွှေပန်းတော်တရားကျိုးသွားတယ်။ဘာဒုက္ခရောက်တာပြေချောင်းကလူတယောက်ပြေတယ်နွားတစ်ကောင်ကြီးပါတယ်။တင်းတော်ကအိမ်လုံးဒီပါသွားတယ်။နွားကလက်ပံခုံကအိမ်အားလုံးရေပါတယ်လူတယောက်ရှာမတွေ့သေးဘူးတချို့လူတွေကပြန်တွေ့ပြီတချို့ကလူတယောက်ရှာမတွေ့သေးဘူးလူတယောက်သာကတချို့ကမရသေးဘူးဟိုအားလည်းမရသေးလက်ပတ်ခွန်အားလည်းမရသေးဘူးဟိုအားတော့အလောင်းတွေ့ပြီဒီဆောင်ကတော့အလောင်းတွေ့ပြီစေပန်းကရွာရေသုံးလုံးလောက်တော့ရေပါတယ်စေပန်းတော့အဲ့ဒါကပြတ်တာကရွာပေါင်း60ကျော်ဒီပေါင်း3000ကျော်သွားပြီးဒုက္ခရောက်ပါတယ်လောတာပေါ့အကုန်လုံးလိုတာပဲဟုတ်ကျွန်တော်အဲ့ဆိုလို့သိကြတာတော့ကိုပါသွားတာပေါ့ဒီကျွန်တော်ငယ်ရဒီလေကျွန်တော်ငယ်ရကဒီမျိုးကြီးအာကျွန်တော်ဆက်နေပါနဲ့ဒီ60ကျော်နဲ့ဆို50ကျော်လောက်50ကျော်အတွင်းအစိုးရတော့ကြီးမှုပေါ့ဒါဟုတ်တယ်ကျွန်တော်ရတဲ့ယူနာကိုစာပြေကြောင်းဝင်တော့လို့ဒီဝင်ဘူးလေအားရတော့ရှင်မျိုးတွေရှိတာပဲဟိုကနှမတွေရှိတယ်အိမ်ကနိုင်ကမကုန်းသွားနေနေလို့ရကျွန်တော်ကရွာပေါင်း60ကအိမ်တော်စုလူကြီးနဲ့အဲဒီလူဦးရေနဲ့ရွာနာမည်နဲ့ရွာတော်တရားကိုဖြတ်သွားနေတဲ့ရွာ60အခက်ခဲရောက်ကိုတစ်ချင်းဘာလို့ဒီလိုအဲ့ဒါအရေးကြီးလို့နော်ချောင်းရည်ကြီးမှုကြောင့်ချောင်းတွေမှာစိုက်ပျိုးထားတဲ့သီးနှံခင်းထောင်ထဲချီပျက်စီးခဲ့ပြီးခိုင်နွားတချို့လည်းချောင်းရည်နောက်မျောပါပျောက်ဆုံးမှုရှိနေတယ်လို့သိရပါတယ်။လက်ရှိမှာသက်ဆိုင်ရာတာဝန်ရှိသူတွေကကူညီထောက်ပံ့မှုတွေပြုလုပ်နေပေမဲ့တရားပျက်စီးတာရေကျော်တာနဲ့ရေကျမှုတွေရှိနေတာတွေကြောင့်ကူညီထောက်ပံ့မှုတွေပြုလုပ်ဖို့နှောင့်နှေးနေရတယ်လို့သိရပါတယ်။